This lecture video မှာတော့ basic data entry in Excel ဆိုတဲ့အကြောင်းလေးကိုကျွန်တော်ပြောပြပေးတော့မှာဖြစ်ပါတယ်ဆိုတော့ data entry လို့ပြောတဲ့နေရာမှာadvanced Excel မှာသင်တဲ့ data entry နဲ့ဒီ basic မှာသင်တဲ့ data entry ကနည်းနည်းကွဲတာတော့မဟုတ်ပါဘူး advanced Excel မှာတော့အများကြီးပြောတယ်ပေါ့နော်အများကြီးပြောတယ် data entry ကိုလွယ်လွယ်နဲ့ဘယ်လိုလုပ်မလဲadvanced level ဖြစ်တဲ့အတွက်ကြောင့်လည်းအများကြီးပြောတယ်ပေါ့နော်ဒီမှာတော့ဒီ၄မျိုးအကြောင်းပဲကျွန်တော်ပြောပြပေးတော့ပါမယ်ဆိုတော့ဒီ Excel ထဲကိုတွားလိုက်မယ်ဒီကောင်ကိုကျွန်တော်နာမည်တခြားပေးလိုက်မယ်နော်rename ထဲကနေ basic data ဆိုတော့ပေးလိုက်မယ်ပြီးတော့ခုနတုန်းကဟာကို control V လုပ်လိုက်မယ်ဆိုကြပါစို့ကျွန်တော်တို့entry data entry လုပ်တဲ့နေရာမှာဒီလိုဖြစ်နေရင်တော့ဒီအပေါ်လေးကိုနှစ်ချက်နှိပ်လိုက်ပါအဲ့လိုလေး cross ပုံပေါ်ရင်နှစ်ချက်နှိပ်လိုက်ပါနော်နှစ်ချက်နှိပ်လိုက်ပါဆိုတော့ text data entry နေရာမှာ text ဆိုပြီးတော့ရှိပါတယ် basic အနေနဲ့ပေါ့နော် text ဆိုတာပါတယ်စာသား Ecxcel Excel လို့ရေးလိုက်ရင်စာသားကိုရိုက်ထည့်တာဖြစ်ပါတယ်ဒီနေရာမှာနာမည်လည်းဖြစ်နိုင်သလိုအကြောင်းအမျိုးမျိုးအကြောင်းအရာမျိုးမျိုးဖြစ်နိုင်ပါတယ်ဆိုတော့ဒါကို Excel လို့ရေးလိုက်ရင် text စာသားဖြစ်ပါတယ် text စာသားကိုသူက general မှာပြပေးပါတယ် format နေရာမှာပေါ့နော် number and format နေရာမှာgeneral အနေနဲ့ပြပေးပါတယ်ပြီးတော့ default အနေနဲ့သူကဒီ left ဘက်ကိုကတ်တယ်နော်ဘယ်ဘက်ကိုကတ်ပြီးတော့ရေးလေးရှိပါတယ်ဒါတော့ text ပေါ့နော် text ထဲမှာdata တွေဒီစလုံးအရေအတွက်3000ကျော်ရေးလို့ရပါတယ်ကြိုက်သလောက်ရေးလို့ရပါတော့ဒီမှာရေးချင်မယ်အများကြီးဆက်ပါတယ်ဒီ cell အကွက်တစ်ခုထဲမှာပေါ့နော်ဒီ cell အကွက်တစ်ခုထဲမှာ data အများကြီးဆက်ပါတယ်3000ကျော်တောင်ဆက်ပါတယ်ဆိုတော့ value မှာတော့အများကြီးရှိပါတယ်ကဏ္ဍတွေကိုရေးတာကို value လို့အကြမ်းပြင်းမှတ်လို့ရပါတယ်ကျွန်တော်100လို့ရေးကြည့်လိုက်မယ်100လို့ရေးကြည့်လိုက်တဲ့ချိန်မှာသူကညာဘက်ကိုကတ်တယ် right ဘက်ကိုကတ်တယ်ပေါ့နော်ကင်းကဏ္ဍတွေကို value လို့ခေါ်ပါတယ် value ဆိုတဲ့နေရာမှာဒီ number ဆိုတဲ့နေရာကိုကြည့်လိုက်ပါအမှUU number ရှိတယ်ခုဆိုရင် UU number ပေါ့နော် UU number ရှိတယ် currency ရှိတယ် accounting ရှိတယ်ပြီးရင်percentage ရှိတယ် fraction ရှိတယ် scientific ရှိတယ်အဲ့ဒါတွေကို value ထဲမှာအားလုံးပါဝင်ပါတယ် advanced Excel မှာကြာရင်တော့ဒီဒါတော့အကြမ်းဖြင်းပြောပြတာပေါ့နော် advanced Excel မှာတော့advanced level မှာတော့ဒီတစ်ခုချင်းစီအသေးစိတ်ပြောပြမှာပေါ့နော်အခုတော့အသိမလို့သေးပါဘူး advanced မှာတော့ကျွန်တော်တို့ accounting ပိုင်းဆိုင်ရာဒီစာရင်းဇယားပိုင်းဆိုင်ရာကိုအခြေပြန့်သင်ပေးတဲ့အတွက်ကြောင့်ဒါတွေကိုအသေးစိတ်ပြောပြတယ်ပေါ့နော်ဒီမှာတော့basic အနေနဲ့တည်ရုံလောက်ဆိုရင်ရပါတယ်ဆိုတော့100လို့ရေးလိုက်ရင်ဒီနေရာမှာ number format ဝင်ရမှာဖြစ်ပါတယ် number format ကိုကျွန်တော်တို့100.3ဖြစ်နေပါတယ်အဲ့ဒါကိုကျွန်တော်တို့ကြိုက်သလိုချိန်လို့ရပါတယ်အမှာ decimal place 2နေရာထားလို့0.00 ဖြစ်နေပါတယ်0ထားလိုက်ရင်အမှာ100ဆိုပြီးတော့ပြပါတယ်ဒါဆို number ဝင်တော့ပြီပေါ့နော်ပုံမှန်တော်တော်များများbasic ကိုသင်ပြီးရင်သူတို့ဒါတွေနားမလည်ကြပါဘူးမသိကြပါဘူးတကယ်တမ်းတော့ advanced သင်တဲ့အခါမှာဒါတွေအရင်အရေးကြီးပါတယ် formula တို့ function တို့နဲ့တွဲပြီးတော့အသုံးပြုတဲ့အခါမှာဒါတွေအင်မတန်မှအရေးကြီးတဲ့အတွက်ကြောင့်ဒါတွေသိဖို့လိုတယ်ပေါ့နော် value ရိုးစိန်ဇယားလေးတစ်ခုဆွဲမယ်ဆိုတော့အဲ့လောက်ကြီးသိစရာမလိုဘူးဒါပေမဲ့စင်းစရာအကြီးကြီးဒီ formula နဲ့ဒီ function တွေနဲ့တွဲပြီးတော့လုပ်တဲ့ခါမှာဒါတွေကတော့အရေးကြီးပါတယ် number ဆိုရင် number အရာဒီမှာပြောင်းပေးရပါတယ် number ဆိုပြီးတော့ပြောင်းပေးရပါတယ်အများကြီးမပြောတော့ပါဘူး currency ဆိုရင်ဒေါ်လာတွေနဲ့ပြတယ် currency လည်းအဲ့လိုပါပဲဒေါ်လာ100ပေါ့နော်ဒေါ်လာ100ကိုကျွန်တော်တို့နောက်ကပြကဏ္ဍမထည့်ချင်လည်းရပါတယ်တနမ3နေရာဆိုရင်လည်းရပါတယ်ခုနတုန်းလိုချိန်လိုက်ရုံပါပဲ accounting ဆိုလည်းဒေါ်လာနဲ့ပဲပြတယ်ပေါ့နော်ဒါပေမဲ့ဒါစရင်ဇယားပိုင်းဆိုင်ရာဒီကောင်ကငွေကြီးပိုင်းဆိုင်ရာပေါ့နော်အဲ့မှာpercentage နဲ့လည်းပြလို့ရပါတယ်100ဆိုရင်တော့ percentage နဲ့ဆိုတော့1000ဖြစ်သွားပြီပေါ့နော်1% ဆိုရင်
percentage နဲ့ပြချင်ဒီ percentage ကိုသုံးတယ်ပေါ့နော်ဒါကနောက်ကြမှာသိလာပါလိမ့်မယ်အခုကတော့value ဆိုတဲ့နေရာမှာဘယ်နှခုရှိလဲဆိုတဲ့အကြောင်းလေးကိုသိစေချင်တာပါဆက် number မှာထားလိုက်မယ်ဗျ date and time မှာတော့တော်တော်လေးအရေးကြီးပါတယ်အရေးကြီးလို့လေ basic မှာကလေးကထည့်ပေးထားတာပေါ့နော် date and time နေရာမှာအမှကြည့်လိုက်မယ်ဒီ format ဒီအကွက်လေးကိုကျွန်တော်တို့ date and time တက်ကြည့်မယ် short date နဲ့ long date ဆိုပြီးတော့ရှိပါတယ် short date မှာဝင်ကြည့်ရအောင် short date မှာဒီဆဲအကွက်လေးကို short date ဆိုပြီးတော့ကျွန်တော်ပေးလိုက်ပါတယ်2ရက်6လ2021ပေါ့နော်အကောင့်ဆိုရင် short date ဆိုရင်သူကအဲ့လိုလေးလုပ်ပေးပါတယ်2021 automatic ကိုလုပ်ပေးပါတယ်ပြီးတော့ date ရေးတဲ့နေရာမှာ2မျိုးနဲ့ရေးလို့ရပါတယ်တခုကတော့ dash နဲ့ရေးလို့ရတယ်လို့ဒီအမျိုးပေါ့နော်ဒါက slash ပေါ့နော် slash နဲ့လည်းရေးလို့ရပါတယ်ဒီနှစ်ခုနဲ့ရေးလို့ရပါတယ်ဒီရုံးပိုင်းဆိုင်ရာနဲ့ကျွန်တော်တို့ကျောင်းတွေမှာဘယ်လိုရေးလိမ့်ရှိလဲအဲ့လိုရေးလို့ရှိရပါတော့2ရက်လက်သမား6လ2021အဲ့လိုရေးလို့ရှိပါတယ်ဒါဆိုရင်တော့date format မဝင်တော့ပါဘူးအဲ့ကောင်ကိုကျွန်တော်တို့ date format ကိုရေးကြည့်မယ်မရဘူးပြောင်းမသွားဘူးပေါ့နော်ဆိုတော့ဒါက date format မဟုတ်ပါဘူး international မှာလည်းအဲ့လိုရေးလို့မရှိပါဘူးဒီမှာလည်းကြည့်ပါသူကဒီလိုရေးပေးရပေါ့နော်ဒီမှာ6လ10ရက်2021အဲ့လိုရေးပေးပါတယ်ဒီ backslash ကိုအသုံးပြုပြီးတော့ရေးပါတယ် backslash ဒါမှမဟုတ် slash ဒီ dash ကိုအသုံးပြုပြီးတော့ရေးလို့ရှိပါတယ်2ရက်6လ2021အဲ့လိုရေးလို့ရှိပါတယ်ဒါဆိုရင်တော့date format မှာအကျုံးဝင်သွားပါလိမ့်မယ်တို့အလိုလိုပြောင်းပေးပေါ့နော်ကျွန်တော် computer system မှာပါတဲ့အတိုင်းတို့အလိုလိုပြောင်းပေးပါတယ်တို့အလိုလိုမပြောင်းစေဒီလိုမပြောင်းစေခြင်းလဲဒီမှာ setting မှာချိန်လို့ရပါတယ်အဲ့ဒါတွေကတိတ်ပြီးတော့အရေးမကြီးပါဘူးနောက်မှသိလာမယ်ပေါ့နော်ပြီးတော့နောက်တစ်ခုကတော့setting ထဲမှာဒီထဲကိုသွားလိုက်ပါဒီထဲကိုသွားပြီးတော့ date format ကိုသွားလိုက်မယ် date format မှာအများကြီးရှိပါတယ်အမှအရှယ်လိုက်လို့ချင်လားဒီကောင်လေးပေါ့နော်ဒီကောင်လေးဆိုရင်တော့ဗုဒ္ဓဟူးနေ့မတ်လ14ရက်2012အဲ့လိုပုံစံပေါ့နော်ပြီးတော့ဒီမျိုးပုံစံကြိုက်တဲ့ format ကိုယူလို့ရပါတယ်ခုနဒါဆိုရင်ခုနတုန်းလို့ပေါ့နော်ပြီးတော့ကိုယ့်ဟာကိုယ်လည်းသတ်မှတ်လို့ရပါတယ် date format ကိုကိုယ့်ဟာကိုယ်သတ်မှတ်ခြင်းတော့ဘာနာလဲနော် custom ကိုနှိပ်လိုက်ပါ custom ကိုနှိပ်ပြီးတော့day ကို2ခုနဲ့ပြတယ် month ကို3ခုနဲ့ပြလိုက်မယ် month year အဲ့လိုလည်းပြလို့ရပါတယ် days month year ပေါ့နော်ကိုယ့်ကိုသတ်မှတ်လို့ရပါတယ်ဒါဆိုရင်တော့ခုနတုန်းပြတဲ့အတိုင်း day ကို2ခုနဲ့ပြပေးတယ်ပြီးတော့ month ကို3ခုနဲ့ပြပေးပါတယ် year ကို3ခုနဲ့ပြပေးပါတယ်ဒီကောင်ကိုကျွန်တော်တို့ပြန်ပြီးတော့ပြင်ချင်ရင် month ကိုyear ကို2ခုတည်းနဲ့ပြစေချင်အဲ့လိုလဲပြလို့ရပါတယ်ကိုကြိုက်တယ်လို့ custom လုပ်လို့ရပါတယ်ခုနကတော့ကျွန်တော် dash နဲ့ရေးထားတာကိုဒီတိုင်းပြောင်းသွားတာဒီကနေ setting မပြင်ထားလို့ပေါ့နော်ဒါကောင်ကိုအရှည်လို့ချင်တော့ကိုကြိုက်တယ်လို့ custom တဲ့ကိုသွားလိုက်ပါ year ကိုအရင်ဆုံးရေးချင်လား year ကို4ခုပေးလိုက်မယ် year ကို4ခုပေးတယ် years month ကို3ခုပေးလိုက်မယ်day ကိုလည်း2ခုပေးလိုက်မယ်အဲ့လိုကြိုက်တယ်လို့ပြောင်းလို့ရပါတယ်ကြိုက်တယ်လို့ပေါ့နော်2ခုတည်းနဲ့လည်းရတယ်3ခုနဲ့လည်းရတယ်ကိုအဆင်ပြေတယ်လို့ပေးလို့ရပါတယ် formula and function ဒါတော့ကျွန်တော်ဒီ Excel lesson မှာအများဆုံးသုံးမဲ့ဆိုတော့ဒီဗီဒီယိုမှာတော့အများကြီးမရှင်းပြတော့ပါဘူး formula တွေကဘာတွေရှိလဲအပေါင်းရဲ့အနှုတ်ရဲ့အမြောက်ရဲ့အစားဒါတွေအားလုံးအခြေခံပေါ့နော်ဒါတွေအားလုံးအခြေခံနေပါပြီးတော့ formula တွေအများကြီးရှိပါတယ်အများကြီးရှိတယ်ပေါ့နော်ဥပမာတစ်ခုပြောမယ်ဆိုတော့ equal to နဲ့ရေးပါတယ် formula ရေးမယ်ဆိုရင်တော့2 အပေါင်း3ဆိုရင်ဘာရမလဲပေါ့နော်ဒါ formula တစ်ခုပါ
ဒါကိုကျွန်တော်ပေါင်းစစ်ခြင်း enter နှိပ်လိုက်ပါဒါဆိုရင်5ရပါတယ်ဒီမှာ5မြင်ရပါမယ်အထဲမှာတော့ဒီမှာဒီ fx ဆိုတဲ့ formula bar ထဲမှာဒါလေးပေါ်ပါတယ်ဒီကောင်ကိုဒီကောင်ထဲမှာဘာရှိလဲပေါ့နော်ဒီကောင်ထဲမှာဘာရှိလဲသိချင်းဒီကောင်ကို select လုပ်လိုက်ပါ select လုပ်ရင်အမှာ2အပေါင်း3ဆိုတာကိုတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီနေရာမှာ2အမြောက်5ဆိုရင်တော့10ရမှာဖြစ်ပါတယ်ဆိုတော့ဒီထဲမှာဘာရှိလဲသိချင်းတော့ဒီမှာအဲ့လိုကြည့်လို့ရပါတယ်ဆိုတော့ဒီလောက်ဆိုရင်တော့ text ဒီ entry လုပ်တဲ့ပုံစံကိုအားလုံးသိမယ်လို့ပြောလင့်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်